တ်ခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်။တကယ်တော့ဒီနေ့အင်္ဂါနေ့ဆိုတာသီခါရောယဆရာဒေါက်တာယောဟန်ရဲ့ဦးဆောင်တဲ့နေ့ဖြစ်ပေမဲ့သူဒီလေရုပ်တရက်ခီးပြူရတဲ့အတွက်ကြောင့်ကျမတို့ဆရာရဲ့ကိုစားပါဝင်ဆုတောင်းရတဲ့အတွက်ကြောင့်ကျေးဇူးတော်မြတ်ကိုချီးမွမ်းပါတယ်။ဒီနေ့ကျမတို့ဆုတောင်းခြင်းကိုရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး3အငယ်1ကိုဖတ်ပြီးတော့ကျမတို့ဆင်ခြင်နှလုံးသွင်းပြီးတော့အစာပြုကြပါမယ်။ဖျားသခင်ဤသားတော်ဟုခေါ်ဝေါ်ခြင်းအခွင့်ကိုငါတို့သည်ရမည်အကြောင်းဖျားသခင်သည်ငါတို့ကိုအဘယ်မျှလောက်ချစ်တော်မူသည်ကိုကြည့်ရှုစင်ခြင်းကြလောစူတောင်းဆက်ကကြပါစုကောင်းငင်မုံ၌ရှိတော်မူသောဖဖျားသခင်ကိုရောရဲ့ကြီးစုတော်ကြောင့်ဗာမီတို့ထမှန်စုယုံရဲ့ကြီးစုတော်ပလင်ရင်ကိုတိုးဝင်ချင်းကပ်ပါ၏ကိုရောရဲ့ချစ်ချင်းမြတ်တာတော်အတွက်ဗာမီတို့ကြီးစုတင်ကြပါれဗာမီတို့သည်ကိုရောကိုစန့်ကျင်၍အသက်ရှင်သောကြောင့်ကျင့်ချင်းအမင်္ဂလာသင်တော်သူတွေကိုရောနဲ့အမှန်တကယ်ဝေးကွာတော်သူတွေဖြစ်ကြတော်လဲပဲကိုရောရဲ့ချစ်ချင်းမြတ်တာတော်ကြောင့်ဘာတည်တော်သားတော်ယေရှုခရစ်တော်ဘုရားကိုဤလောကသို့ဆေးလွတ်တော်မူပြီးသားမီးတို့ရဲ့အဖြစ်အတွေ့လဝါကားတိုင်းပေါ်မှာအသေးခံစေပြီးတော့သာသမီတို့လွန်ကျူးသမျှတော်အပြစ်အမိဝန်တွင်ကပင်လေပါလာသောဗီဇအပြစ်ရှိသမျှတို့ကိုအသွေးတော်သည်စေးကြောတော်မူသောကြောင့်သာသမီတို့ဂျေဇုတော်မြတ်ကိုချီးမွမ်းပါれကိုရောရဲ့ဂျေဇုတော်ကြောင့်သာလင်သာသမီတို့သည်ကိုယ်တော်ကိုကယ်တင်ရှင်အဖြစ်သိရတယ်။နှလုံးသားထဲမှာယုံကြည်လက်ခံရသောအခွင့်ကိုရတယ်။သာသမီတို့ကိုထိုကဲ့သို့ယုံကြည်ဖို့လက်ခံဖို့ရန်နှလုံးသားများကိုအလင်းပေးသောကြောင့်ယေရှုတင်ကြပါれ။ထိုကဲ့သို့အလင်းကိုမရသောသူများတို့သည်လည်းကိုရောဖျားရဲ့မြင့်တာရောအဖြစ်လွတ်ခြင်းကိုခံစားရမည်အကြောင်းကိုယ်တော်ပြင်ဆင်ထားသောကြွယ်ဝသောအသေးပဲရှိသောအသက်တာကိုခံစားရမည်အကြောင်းဤကဲ့သို့ဆုတောင်းပတ္ထနာပြုရခြင်းသည်လေကိုတော်ကကိုတော်ကိုမသိသောပျောက်ဆုံးသောဝိညာဉ်များကိုချစ်တော်မူသောကြောင့်ဖြစ်ပါれယေရှုတော်ကြီးလှပါれဖဖျားယနေ့သားမီးတို့ရဲ့ဆုတောင်းရအချိန်ကိုအံ့နံပါ၏ဝိညာဉ်တော်ဖျားဦးဆောင်တော်မူပါအလိုတော်နှင့်အညီယုံကြည်ခြင်းချစ်ချင်းမြတ်တာဖြင့်မျှော်လင့်ခြင်းဖြင့်ပထနာပြုနိုင်မည်အကြောင်းတယောက်ချင်းစီတို့အားဂူမတော်မူပါအတ္တကအချိန်တိုင်းအလုံးစုံတို့ကိုယေရှုဖျား၏နာမတော်မြတ်၌ဆက်ကပ်အနံဆုတောင်းကြပါ၏အာမင်ကျမတို့အတူတကဂုံတော်ကိုချီးမွမ်းဖို့ရန်အတွက်တချင်းကတော့တချင်းအမှတ်85အောက်အောဘွေယေရှုကျူအောက်အောဘွေယေရှုကျွန်ုပ်ကိုချစ်သည်ဘယ်ကြောင့်ချစ်သည်ကိုကျွန်ုပ်မပြောနိုင်ဆိုးရုပ်ပြည့်ရှိသူများကိုကယ်ရန်လားငါကိုပင်အောင်သောကြောင့်ငါသက်စွတ်မည်သခင်ဖျားရဲ့ချစ်ချင်းမြတ်တာတော်အောက်အောဘွေရာကိုကျမတို့ချီးမွမ်းသီဆိုပြီးတဲ့အခါမှာနှုတ်ကပတ်တော်မြတ်ကိုခံယူကြပါစို့အာအဘွေယေရှုကျွန်တော်ကိုချစ်သည်ဘယ်ကြောင့်ချစ်သည်ကိုကျွန်တော်Oh, where
정오다디수우예성예타이무마디샤아오브에예슈제노고라야베예도라야စင်စားစင်ကြီးနှလုံးသွင်းပြီးတော့ဆွတောင်းပေးဖို့အတွက်ကတော့တံဘိုးဆိုတာထိမ့်သိမ်းရတဲ့အပြင်ဒေချာတံဘိုးရှိတဲ့ရာဈေးတက်တာကြီးပဲကျွန်မင်္ဂလာဆောင်တော့ကဒီရွှေလက်ဆွတမတာ300ပဲပေးရတယ်အခု300မကတော့ဘူးเนาะရွှေရတံဘိုးဘယ်တော့မှမကြဘူးတက်တာကြီးပဲကျွန်တော်အဖိုးခစ်တော့ဆိုရင်ရွှေတကြတံမနှစ်ကြက်ပဲတဲ့เนาะအဲ့ဒီလိုမျိုးကြီးအခုစတဖြည်းဖြည်းနဲ့တံဘိုးကတက်တက်လာတဲ့ရွှေရတကြတာတော်တော်တန်ဖိုးရှိလာတယ်အလားတူပဲကျွန်တော်ယုံကြည်ခြင်းကိုရွှေကဲ့သို့မိနေစေရင်ပူရတန်ဖိုးတက်ဖို့ဒါကြောင့်အတင်းတော်ဟာတဲ့သူရဲ့တန်ဖိုးကိုအခု current culture အခု lot အခုမြတ်ဘောက်ကာလရဲ့ယဉ်ကျေးမှုရေစီးကြောင်းတဲ့နဲ့mesh ပြအောင်လုပ်မယ်ဆိုလို့ရှိရင်တဲ့အဲ့ဒီအတင်းတော့ဟာကျမ်းစာနဲ့ညီတဲ့အတင်းတော့မဖြစ်တော့ဘူးတဲ့သူတို့ကလောကီဆန်တဲ့အတင်းတော့ဖြစ်သွားလိမ့်မယ်ဒါကြောင့်တခင်ဖျားကလောကီပုံတဲ့ကောင်ပုံတဲ့ကောင်မဆောင်ကြနိုင်လို့ပြောခြင်းဖြစ်ပါတယ်ဒါကြောင့်အတင်းတော့ရဲ့တန်ဖိုးပြန်ကြည့်ရင်ပထမဆုံးအတင်းတော့ရဲ့အခြေခံအုတ်မြစ်ကတခင်ရှိပဲဖြစ်တယ်ရှမသက်ခရစ်ယာန်ခန်းကြီး16အငယ်18မှာကြည့်ရင်တင်းဒီပေတူဖြစ်၏ဤကြပ်ပေါ်မှာငါအတင်းကငါတိဆောက်မယ်မရဏနိုင်ငံရဲ့တကားဒီမနိုင်ရဒီကြောက်စရာဘာလို့ပြောတာလဲအငယ်16မှာရှင်မူပိရိယကိုတော်ဒီခရစ်တော်ဒီဟုသောအသက်ရှင်တော်မူသောဖခင်ခင်သားတော်ဖြစ်တော်မူသည်ဟုလျှောက်၏ယေရှုသည်ခရစ်တော်ဒီဟုသောအသက်ရှင်တော်မူသောဖခင်ခင်ရဲ့သားတော်ဖြစ်တယ်ဆိုတာယုံရင်နဲ့ခရစ်တော်ကရှိမုံဘာယုန်နာဒါမင်းကိုအတွေ့ကိုဖော်ပြတာမဟုတ်ဘူးခမည်းတော်ဖော်ပြတယ်အဲ့ဒီကြက်ပေါ်မှာအဲ့ဒီယုံကြည်ချက်ပေါ်မှာသူ့အသင်းတော်ကိုသူတည်ဆောက်မယ်တော့အသင်းတော်ကအခြေခံကတော့သခင်ယေရှုကခရစ်တော်ဖြစ်တယ်ဆိုတဲ့ယုံကြည်ချက်ပေါ်မှာတည်ဆောက်ပြီးတော့ပထမယာဇုအသင်းတော်ဘယ်လိုဆောက်ခဲ့တယ်လဲဘယ်လိုစခဲ့တယ်လဲပထမယာဇုအသင်းတော်ရဲ့အခြေခံကတော့ဆူတောင်းခြင်းနဲ့တမန်တော်တွေခရစ်တော်ရဲ့ညီတော်တွေမေရမကြီးမဆာရင်မိမတွေစုပေါင်းပြီးတော့သဘောချင်းတူပြီးတော့ဆွတောင်းပြီးတော့အဲဆွတောင်းပြီးတဲ့အချိန်မှာပင်ဒီကုတ်တွေပွင့်နေရောက်လာတဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်သည်ပေတုနဲ့တပည့်တော်120အားဖြင့်သူတို့ဝင်ကားတဲ့အကြောင်းကိုကြည့်ပြီးတော့လူတွေရဲ့စိတ်နှလုံးကပူပန်လာတယ်တန်ရှင်တော်ဝိညာဉ်အလုပ်ရင်းသူနှလုံးသားထဲကိုအပြစ်ကိုဖော်ပြလာတယ်ငါတို့မှားပြီခရစ်တော်လေဝါကတင်တင်ခဲ့တာငါတို့မှားပြီငါတို့ဘာလို့ရမလဲအဲ့ဒီမှာအခြေခံကပထမဆုံးခရစ်ယာန်ရဲ့အသင်းတော်ပြန်ကြည့်ရင်နောင်တရခြင်းဒါကျွန်တော်တို့လောကကြီးရဲ့လှည့်စားခြင်းမခံပါနဲ့နောင်တအစားတခြားအရာတွေလောကီတမဲ့ခြင်းတွေလောကီစည်းစိမ်ဝါကျော်ခြင်းတွေလာရင်တိတိချာ do not be deceived no matterWhat the modern churches says, repentance is still necessary to be saved. The loga chayne atindawa, bhabhe bhyo bhyo, naungda dehaadi, kei dinyinyabu, achinga jangphyate. Piro ma end, holiness is still required to get into heaven. Tan shinjin di, phayad kiyan nangana wu tohabu atwe, lu atde, achyatku phyapare, krito ga,ငါတန့်ရှင်းတယ်လို့မင်းတို့လည်းတန့်ရှင်းခြင်းရှိကြပါကယ်တင်ခြင်းရပြီတဲ့လူတွေဟာကောင်းသောအခြင်းကိုအမြဲကျင့်ပြီးတော့ကောင်းသောအခြင်းမှာကျင့်လေဖို့ဘုရားသခင်ကပြင်ဆင်ထားတယ်။
ကျွန်တော်ဒီမှာပြန်ကြည့်ရင်နောင်တရတဲ့အခါမှာကျွန်တော်မလုပ်ရမလဲခရိယံတန်ဖိုးကဖတိဆန်ခံရမယ်ခံပြီးရင်တန်ရှင်းသောဝိညာဉ်တော်စုကျေးဇူးကိုရမယ်ဒါယုံကြည်သူတိုင်းကခမည်းတော်သားတော်တန်ရှင်းသောဝိညာဉ်နာမနဲ့ဖတိဆန်ခံပြီးစိတ်ချတန်ရှင်းသောဝိညာဉ်တော်စုကျေးဇူးကိုကျွန်တော်ရပြီသားစုကျေးဇူးအများကြီးရှိတယ်ပထမဆုံးစုကျေးဇူးကတော့ပညာဉာဏ်ဖြစ်တယ်ပြီးတော့ထူထူးချင်းတရားလေးပြီးတော့မှစုကျေးဇူးကိုမျိုးတကာဆက်လက်ရောက်တဲ့အခါမှာအသင်တော်လူကြီးတွေဆန္ဒတရှင်ရတဲ့လူတွေတော့စသဖြင့်ပေါ်လာတယ်ရောမတကာဆနစ်6ခန်းနဲ့ပြန်ကြည့်ရင်အုပ်ချုပ်တဲ့လူတွေစွန့်ကြဲပေးကနေလူတွေတော့အသင်တော်ဆိုတာအဲ့လိုအင်္ဂါစုံတော့မှဖရာရဲ့အသင်တော်ဖြစ်တယ်စုကျေးဇူးတစ်ခုခုနဲ့ဆိုလို့ရှိရင်ကျွန်တော်အသင်တော်ကHealthy church မဖြစ်တာဘူး။ကျမ်းမာတန်ဆာနဲ့အသိဉာဏ်မဖြစ်တာဘူး။ Healthy မဖြစ်ဘဲနဲ့ကျွန်တော်တို့က weak ဖြစ်သွားမယ်။ခန္ဓာကိုယ်မှာအင်္ဂါတစ်ခုတည်းလည်းလုပ်ကြည့်ပါလား။အဲ့ဒီခန္ဓာကိုယ်ကမကျမ်းမာတဲ့ခန္ဓာကိုယ်ဖြစ်သွားတယ်။နောက်တရားကျမ်းမာတဲ့ခန္ဓာကိုယ်ဆိုရင်ဓာတုများကိုမွေးတယ်လို့ပဲဝိညာဉ်ကလေးတွေအများကြီးမွေးလာမယ်။ဒီကနေ့အမတမလူ800တထောင်နီးပါးလောက်ရှိတဲ့အသိဉာဏ်ကစကားသပြောမှုပါလေ။ဒီအသိဉာဏ်တွေမှာသခင်ရှိကိုမသိတဲ့ကနေတိလာပြီးတော့လက်ခံတဲ့လူဘယ်နှယောက်ရှိလဲ10ယောက်မကျော်ဘူးကျန်တယ်ရဲ့ဟိုအသိဉာဏ်ကဒီအသိဉာဏ်ကသူတို့ရှိပြောချင်တဲ့ကြားချင်တဲ့ဆိုချင်တဲ့လူတွေရောက်လာကြတာနော်သူတို့အသိဉာဏ်တွေအရင်ကတကယ်အခြေခံအသိဉာဏ်ရှိပြီသားဒါကြောင့်ဘုရားသခင်အသိဉာဏ်ကအဲ့လိုနောင်တရတဲ့လူတွေဘာလို့တလဲကြည့်ရအောင်တမန်လူတွေဆုံးမဩဝါဒကိုခံတယ်အသိဉာဏ်ဆိုတာဆုံးမဩဝါဒပေးဖို့ဖြစ်ပါတယ်ဒီနေ့အသိဉာဏ်ထဲမှာသွားရင်လူတွေနှိမ့်တဲ့ဖို့စကားတွေပဲကြားနေရတယ်နှိမ့်သိင်ကြည့်ပြီးတဲ့စကားတွေလောကနဲ့ဆင်းရဲဒုက္ခရောက်တဲ့အခါမှာချမ်းသာကြွယ်ဝဖို့ဒါတွေပဲကောင်းတဲ့တည်နေမဟုတ်ဘဲနဲ့အဲ့ဒါကြားနေတယ်ဒါပေမဲ့ပထမရာစုအသိဉာဏ်ပြန်ကြည့်ပါပဋိစ္စံယောဟန်ဆက်ပြီးတော့ဘုရားခင်ရဲ့ကယ်တင်ခြင်းလမ်းကိုပြင်ဆင်တဲ့ပဋိစ္စံဆရာယောဟန်ကနောက်တော့ရရမယ်အသိဉာဏ်ရဲ့အခြေခံနောင်တမှန်အရေးကြီးတယ်။သခင်ယေရှုကလည်းနောင်တရမယ်။တမန်တော်ကြီးပေါ်လို့ဘေးတွေကလည်းနောင်တရမယ်။တရားမြင်မှကျင်းခရစ်တော်နာမနဲ့ဗျာဒိသခံရမယ်။စသဖြင့်တမန်တော်ရဲ့ဆုံးမဩဝါဒကိုကျွန်တော်တန်ဖိုးထားဖို့အရေးကြီးတယ်။ပြီးတော့မှအသိဉာဏ်မေတ္တာရဖွဲ့ခြင်းတရားနဲ့တရားအသိဉာဏ်ကဘုရားယေရှုအသိဉာဏ်လိုလူတွေလူမရှိအောင်စိတ်လူမရှိအောင်ဝိမျှပြီးကန်းကြတယ်အဲဒီကနေ့အတင်းတော်မှာတော့ကျွန်တော်တို့ကကုသဖို့ပဲကြည်ပြီကျွန်တဲ့လူတွေကြီးမဆိုင်တဲ့စည်ရင်သားတွေကိုလှစ်လို့ရှိရဲ့အဲ့ဒီပြင်စည်ရင်သားတွေကိုမထိမိတ်မပြူတဲ့အတင်းတော်ကြီးအမှုတော်ဆောင်ကြီးအများကြီးသတွေ့နေရတယ်ပြီးတော့မှမုန်ကိုဖယ်ခြင်းဘုရားမင်္ဂလာဘုရားမင်္ဂလာကမမလောက်ရမယ်အခုလိုဖြတ်တဲ့အခါမှာလူတွေတချို့တော်တော်များများကတော့ online နဲ့သွားနေကြတယ်အသိဉာဏ်မှာဘွေတော်မင်္ဂလာပါဆိုသွားဘူးလို့လေ။မဆုံးကတော့အကြီးကြီးဆုံးပဲ။ဆုတောင်းပတနာပြုခြင်းကိုအမြဲပြုရယ်။အဲ့ဒီလိုအခြေခံအသိဉာဏ်ပထမရာစုအသိဉာဏ်ဆောင်ရွက်ခဲ့သောကြောင့်သခင်ဖျားမိတ်နဲ့စကားသူမမိဘူး။သွားပြီးတော့လူမျိုးတကာကိုငါတပီဖြစ်စေလက်။ယုံကြည်တဲ့လူတပည့်တော်ဖြစ်အောင်မိသားဖွဲ့လုပ်တယ်။ပြီးတော့မှသူတို့ဘာလုပ်ပြီလဲ။တပည့်တော်ဖြစ်စေတပည့်တော်ဖြစ်စီပြီးတော့ပေးသမျှသောပညာတော်ကိုစောင့်ရှောက်ဖို့ဩဝါဒတွေကိုကောင်းကောင်းသုံးသင်ပေးတယ်။အဲ့ဒီလိုလုပ်တော့ကြောင့်အသင်းတော်ကတန်ဖိုးတက်လာပြီးတော့ဒီနေ့အသင်းတော်ရဲ့စံနှုန်းကိုသူတို့တိုင်းရင်ဒီအသင်းတော်ကတကယ်ပဲကျမ်းမာတန်ဆွမ်းတဲ့အသင်းတော်ဟုတ်မဟုတ်ကျွန်တော်သိလာနိုင်တယ်။ဘုရားသခင်လည်းချီးမွမ်းရည်အဲ့ဒီအသင်းတော်ကိုကြည့်ယူတဲ့လူတွေကဘုရားကိုချီးမွမ်းရမယ်။တရားဥစ္စာချီးမွမ်းတာလို့သချင်းဆွေးတဲ့လူချီးမွမ်းတာမဟုတ်ဘူးနော်။ဖယားဟုတ်တယ်ချင်းမရလားဟာဆရာကြီးတေဟောရနားဆောင်လေကောင်းလိုက်တာတချင်းဆိုတာလေအိုးတိတ်ပြင်းတော့ကြောင်အဲ့ဒါဆိုလို့ရှိရင်တိရစာတာမဟုတ်သေးဘူးဖယားနဲ့အတင်းတော့ဖယားကိုချင်းမရမယ်ပြီးတော့မှလူပေါင်းလူရှောင်းကမျက်နာပွင့်လာခြင်းအခွင့်ရမယ်ဘေးဘေးတော့သွားတုံးမသွားမလားမြို့သွားမလားဘေးရောက်ရောက်မျက်နာပွင့်လာမယုံကြည်သူတွေရှိသွားမလားတော့ခဏလို့အမေသာမစားတဲ့လူတွေအမေသာရှောင်းနေဟိန္ဒီအစားတဲ့လူတွေဟိန္ဒီပစားတယ်မျက်နှာရရသွားတဲ့နေရာတိုင်းမှာဒီနခရိယာနေရာအော်တဘတ်စီစားငါးနိုင်ငံစားချင်တဲ့စားမဘရူကီးစိတ်စားရှိလဲစသဖြင့်ကျွန်တော်တို့က
မျက်နှာမရရပဲနဲ့အတူတူပြက်ချင်းကျွန်တော်ဖျားကိုပဲလေတိတ်ခါချချင်းဒီဖျားကတော့အသာကြီးပဲကြိုက်တယ်ဖျားဆိုပြီးတော့နော်အဲ့လိုပုတ်ခတ်ချင်းခံရတယ်အဲ့လိုလူတွေရှိမှမျက်နှာပွင့်လန်းခြင်းအခွင့်လည်းရှိတယ်နော်ဖျားလည်းချီးမွမ်းတယ်လူတွေရှိမှလည်းမျက်နှာပွင့်လန်းတယ်အဲ့ဒီအပြင်ကဲတင်ချင်းတို့ရောက်တော့သူတို့ကိုလည်းနှိမ့်စေပါဗျာသခင်ဖျားသည်တင်းဝင်စေတော်မူ၏ဆရာရီဂိုရီအတင်းတော်ကတယောက်ချင်းစလာဆယ်နှစ်အတွင်းမှာတခါဖျားရှိကလူ3000ကျော်တနေ့3ကြိမ်တော့ဖျားရှိပါတယ်အထိတူပွားလာတာတွေ့ရတယ်အတင်းတော်ရဲ့အများကြီးခွဲလာတယ်ဒီကနေ့ကျွန်တော်တို့အတင်းတော်ကျော်တင်းအောင်များတူရင်းကြီးများပြန်လေပြန်ကြမ်းတာပြောတယ်ယုံကြည်ခြင်းမှာတည်တလားမတည်လားပြန်စစ်စစ်ပါနေ့တိုင်းယုံကြည်သူတွေကိုတင်းဝင်စေတယ်တကယ်ပဲကျွန်တော်မှယုံကြည်သူတွေတင်းဝင်ရလားဓမ္မမို့ရင်ခြံခုံနဲ့သိုးတွေနွားတွေဝင်လာသလားတတိထားပါအဲ့ဒီလိုသာလုပ်မယ်ဆိုရင်ကျွန်တော်မြန်မာပြည်ဟာတန်လာရောက်တာကက်သလစ်စီနှစ်ပေါင်း900ကျော်ပြီနှစ်ချင်းဆို200ကျော်ပြီကျန်တဲ့အဖွဲ့တွေလည်းတော်တော်ကြီးကြပြီကျွန်တော်များကြပြီဒါဒီကနေ့အထိခရစ်ယာန်လူဦးရေဒုံရင်းဒုံရင်းမတက်လာဘူးဒီအသင်းတော်ဟိုရောက်ဟိုအသင်းတော်ဒီရောက်ဒီရောက်နေဒါပဲတင်းတယ်မတူတော့ဘူးအသင်းတော်တွေအမြဲပွားလာတယ်ဒီကနေ့ပြန်လေပြီးတော့ကျွန်တော်သုံးတက်ပြီးတော့တကယ်ပဲတခင်ဖျားခိုင်းကြရတဲ့အခြေကတန်ဖိုးအတင်းတွေကတန်ဖိုးအတင်းတွေတန်ဖိုးကအသက်ရှင်တဲ့အတင်းတွေဖြစ်သောကြောင့်နေ့တိုင်းပွားများနေတာနေ့တိုင်းနေ့တိုင်းယုံကြည်သူတွေဝန်းလာနေတာထိုကိစ္စတော့အတင်းတော်တွေဘုံမှာပြဖြစ်ခြင်းအဖြစ်ကျွန်တော်ကြွေးကြော်တည်ဆူနေတဲ့မြမပြည်ဒီခရစ်တော်ဒီမြမပြည်အတွက်ဖြစ်ဖို့ကျွန်တော်တို့ပြန်လဲသုံးသပ်လာပြီးမိမိတွေကိုပြန်လဲသုံးသပ်ပြီးတော့မိမိတို့အတင်းတော်နဲ့သက်ဆိုင်ပြီးနေ့တိုင်းယုံကြည်သူတွေသိဝင်အောင်ကျွန်တော်လည်းဖျားကခိုင်းတဲ့ကြီးမြတ်သောစိတ်ခိုင်းမှုကိုကြီးမြတ်သောပြည့်ညတ်တော်နဲ့ဖျားကိုအကြီးမြတ်ချစ်သောစိတ်ကိုနည်းဆက်ဆံသူတို့ကိုနည်းမြတ်ချစ်သောစိတ်နဲ့ကျူစွာဆောင်ရွက်ကြမယ်ဆိုရင်မြေကြီးလက်ခံမလွဲမြန်မာနိုင်ငံကြီးဟာခရစ်တော်ကိုသိတဲ့ပြည့်ကျွမ်းတဲ့နိုင်ငံကြီးခရစ်တော်ရဲ့တရားတွေနဲ့အသက်ရှင်တဲ့နိုင်ငံကြီးဖြစ်လာမယ်သူမဟုတ်ရင်တော့နှစ်ပေါင်းဘလောက်ရှာကြဒီအရေးကြီးတာတက်မှာမဟုတ်ဘူးအသင်းတော်တွေပဲကွဲပြားပြီးတော့အများကြီးတူပွားလာလိမ့်မယ်ဒီလိုပြောလိုက်ရင်ပထမရာစုအတင်းတော်ဖြစ်မှာပေါ့လို့အဲ့လိုစင်ကြီးမပြေးပါနဲ့မရှောင်လွှဲလိုက်ပါနဲ့သခင်ရှိသည်မနေ့ယနေ့နောင်ကာလအစဉ်မြဲအသက်ရှင်တဲ့ဖျားဖြစ်တယ်။တမန်တော်လက်ထက်မှာလည်းအသက်ရှင်တယ်ဒီကနေ့လည်းအသက်ရှင်တယ်။နောင်ကာလလည်းဒီမဲ့မပြောင်းမလဲဘူး။တကူတော့မပြောင်းလဲဘူး။သူ့ရဲ့စိတ်ခန့်ခြင်းမပြောင်းလဲဘူး။သူ့ရဲ့အတင်းတော်ရဲ့တန်ဖိုးမပြောင်းလဲဘူး။ကျွန်တော်တို့ဒါလေအသင်းတော်တန်ဖိုးကိုလောကီပုံစံထဲဝင်သွားအောင်ခင်းနဲ့အညီကျွန်တော်လှုပ်ဆောင်နေခြင်းဖြစ်တော့ကြောင့်တာလေအသင်းတော်မပိသားတဲ့တန်ဖိုးယော့သွားတဲ့အသင်းတော်ဖြစ်လာတယ်ဒီနေ့ခရစ်တော်တည်ထောင်ခဲ့တဲ့အတိုင်းပဲမရဏနိုင်ရဲ့တကားမနိုင်အောင်ကျောင်းအသင်းတော်များအတွက်သူရင်းကြီးများအတွက်အသင်းတော်ကိုအုပ်စိုးနေတဲ့ခေါင်းဆောင်တွေအတွက်မေတ္တာပို့စစ်တောင်းပို့ဖြစ်ပါလေအတူတကွာစွတောင်းကြပါစို့အခုချိန်မှာ44ခုမြောက်သောဆလံအားဖြင့်ကျမတို့စွတောင်းကြမှာဖြစ်ပါတယ်ကောရရဲ့ตาများဆက်ဆိုတဲ့ဆလံဖြစ်ပြီးတော့နှိမ့်ချညှင်းဆဲခြင်းကိုခံရတဲ့အခါမှာပထနာပြုခြင်းဖြစ်တယ်ဒီနေ့ကျမတို့တိုင်းသူပြည်သားအပေါင်းတို့ဒီလေခန္ဓာစိတ်ဝိညာဉ်ញញបាននេះសេចក្ដីមកខានយាដែរធូគេទៅខានយាដល់ទゥរីនេះអឌូចមរុទ្រីយេសេចក្ដីនៅលំញាទីលេញាជីយាជីទីចមរុយេសេចក្ដីនៅលំញាកលេញញិនសេចក្ដីខានយាဖြစ်ប াড় ទេទីលុញញិនសេចក្ដីខានយាដែរអខាមាសាលានសៀររូកភះရှင်គូបលូសុតောင်းដលេបលូតំပြန်ដលេទ្រុវ៉ានេរេចောက်ទេភះទគិនគូទ្រុညီးထွားတယ်သို့တော်လေဖျားရှင်ကိုသူတို့ချီးမွမ်းခြင်းနဲ့အဆုံးသတ်တယ်ဒါကြောင့်ဒီနေ့ကျမတို့တိုင်းသူပြည်သားကျွန်တော်ကျမအပေါင်းတို့ရဲ့ခံရတဲ့နာကျင်ခြင်းတွေကနေ44ခုမြောက်သောဆာလံအစမှအဆုံးကိုဖတ်ရှုပြီးတော့ဆုတောင်းမှာဖြစ်တဲ့အတွက်ကြောင့်ညီကိုမောင်နှမများတို့ဒီလေဒီဆုတောင်းခြင်းကိုမျက်လုံးများပေးလျက်နားထောင်ပြီးတော့ပထနာပြုကြပါစို့โอ้พระทิเค
ရှေးလွန်လေပြီးသောကာလတွင်ဘိုးဘီတို့လက်ထက်၌ပြုတော်မူသောအမှုကိုသူတို့ပြော၍အကျွန်ုပ်တို့သည်ကိုယ်တိုင်ကြားရကြပါပြီ။တပါးမျိုးသားတို့ကိုလက်တော်ဖြင့်နှင်ထုတ်၍အကျွန်ုပ်တို့၏ဘိုးဘီများကိုနေရာချတော်မူ၏။တပါးမျိုးသားတို့ကိုနှိပ်စက်၍ဘိုးဘီများကိုပြန့်ပွားစေတော်မူ၏။သူတို့သည်ကိုယ်ဓာတ်ဖြင့်ထိုးမြေကိုအစိုးရကြသည်မဟုတ်ပါ။ကိုယ်လက်ဖြင့်ကိုယ်ကိုကဲတင်ကြသည်မဟုတ်ပါ။ကိုတော်အလိုရှိသောကြောင့်လက်ရလက်ယုံတော်နှင့်ညနာတော်အလင်းအားဖြင့်သူတို့ကိုကဲတင်တော်မူ၏။အိုဖျားသခင်ကိုတော်သည်အကျွန်ုပ်တို့၏ရှင်ဘုရင်ဖြစ်တော်မူ၏။ယာကုပ်အမျိုး၏ကဲတင်ခြင်းအကြောင်းကိုစီရင်တော်မူပါ။ကိုတော်အားဖြင့်အကျွန်ုပ်တို့သည်ယံသူများကိုတွန်းချကြပါစေသောရံပက်ပြုသောသူတို့ကိုနာမတော်အားဖြင့်နင်းရသောအခွင့်ရှိကြပါစေသောကို၌ပါသောလေးကိုအကျွန်ုပ်တို့သည်မကိုးစားကိုဓာသည်အကျွန်ုပ်တို့ကိုမကယ်ရပါကိုတော်သာလျှင်အကျွန်ုပ်တို့ကိုရံသူလက်မှကယ်လွတ်တော်မူ၏အကျွန်ုပ်တို့အားမုန်းသောသူများကိုလည်းအရှက်ကွဲစေတော်မူ၏အကျွန်ုပ်တို့သည်မချားမလတ်ဖျားသခင်၌ဝါကြွား၍နာမတော်ကိုအစင်အမြဲချီးမွမ်းကြပါ၏ဟာလေလုယာသို့တော်လေကိုတော်သည်အကျွန်ုပ်တို့ကိုစွန့်ပြစ်၍အရှက်ကွဲစေတော်မူပြီအကျွန်ုပ်တို့ဘိုးကြီးနှင့်အတူကြွားတော်မူမူပါအကျွန်ုပ်တို့ကိုရန်သူရှေ့မှပြန်ပြေးစေတော်မူ၍မုန်းသောသူတို့သည်အလိုလိုလူယူရကြ၏ဟေးလျာဖြစ်သောသူများကဲ့သို့အကျွန်ုပ်တို့ကိုအပ်လိုက်၍တပါးမျိုးသားတို့တွင်အရရက်ကွဲပြားစေတော်မူ၏ကိုတော်၏လူများကိုအဖိုးမခံဘဲရောင်း၍ရောင်းသောအားဖြင့်စီးပွားတော်ကိုတိုးပွားစေတော်မူသည်မဟုတ်အကျွန်ုပ်တို့ကိုအိမ်ကြီးချင်းများကဲ့ရဲ့ရာပတ်ဝန်းကျင်၌နေသောသူများပြည့်ရဲ့ပြု၍အရှက်ခွဲရာဖြစ်စေခြင်းကစီရင်တော်မူ၏တပါးအမျိုးသားတို့သည်အကျွန်ုပ်တို့ကိုပုံခိုင်းရသောအခွင့်လူစုတို့သည်ခေါင်းငိမ့်ရသောအခွင့်ကိုပေးတော်မူ၏ကဲ့ရဲ့သောသူနှင့်အတည်ရဖြစ်သောသူ၏စကားကြောင့်၎င်းရံပက်ပြုသောသူနှင့်လက်စားချေသောသူ၏မျက်နှာကြောင့်၎င်းအကျွန်ုပ်တို့သည်ကိုယ်အရှက်ကွဲခြင်းအကြောင်းကိုအစဉ်မျက်မှောက်ပြုရပါ၏မျက်နှာရှက်ခြင်းအဖြစ်နစ်မွန်းလျက်နေရပါ၏ထိုမြောက်လောက်ခံရတော်လေအကျွန်ုပ်တို့သည်ကိုယ်တော်ကိုမမေ့လျော်တစ္ဆာတော်ကိုမဖြတ်ကြပါစိတ်နှလုံးသည်နောက်သို့မဆုတ်တရားသောလမ်းမှလွှဲ၍မသွားကြပါကိုတော်မူကားမြေခွေးနေရာအရက်မှာအကျွန်ုပ်တို့ကိုချိုးဖဲ့နှိပ်ဆက်၍တေခြင်းအရေးနှင့်ဖုံးလွှမ်းတော်မူ၏အကျွန်ုပ်တို့သည်ကိုဖျားသခင်၏နာမတော်ကိုမိလျော်၍တပါးမျိုးသား၏ဖျားထံသို့လက်ကိုဆန့်သည်မှန်လျှင်နှလုံး၌ဖွက်ထားသောအရာများကိုဖျားခင်တည်တော်မူသည်ဖြစ်၍ထိုအမှုကိုမစစ်ဘဲနေတော်မူမည်လောအစကယ်စင်စစ်ကိုတော်အတွက်အကျွန်ုပ်တို့သည်အစင်မပြတ်အသေးသက်ခြင်းကိုခံရကြပါ၏တပ်ဖို့ရာထားသောသူကဲ့သို့အကျွန်ုပ်တို့ကိုသူတပါးမှတ်တတ်ကြပါ၏အိုဖျားရှင်နိုးတော်မူပါအဘေကြောင့်ကျင်းဆက်တော်မူသည်ထတော်မူပါအကျွန်ုပ်တို့ကိုအစင်စွန့်ပြစ်တော်မူမူပါနှင့်အကျွန်ုပ်ခံရသောနှိမ့်ချခြင်းနှင့်နှင်းဆဲခြင်းကိုမျက်နာတော်လွှဲ၍အဘဲကြောင့်မိလျော့တော်မူသည်အကျွန်ုပ်တို့၏စိတ်ဝိညာဉ်သည်မြေတိုင်အောင်နှိမ့်ချခြင်းကိုခံရ၍ရင်ဘတ်လဲမြေ၌ကပ်လျက်ရှိပါ၏
အကျွန်ုပ်တို့ကိုမဆတော့ဖျားထတော်မူပါဂယုနာတော်နှင့်အညီရွေးနှုတ်တော်မူပါကောင်းကင်ဘုံ၌ရှိတော်မူသောဖဖျားသခင်အမှန်တကယ်ပင်ဤကဲ့သို့ကျွန်တော်ကျမမြမပြည်သူပြည်သားပေါင်းတို့ယဉ်ပိုင်နှိပ်စက်ခြင်းကိုခံနေရပါတယ်နေစဉ်နဲ့မြကြောက်ရွံ့စိုးရိမ်တုန်လှုပ်၍ထွက်ပြေးတိမ်းရှောင်ရပါတယ်လေချောင်းရံအားဖြင့်လဲနေစဉ်နဲ့မြကလေးများလူကြီးများတိတ်ဥတိတ်ရွယ်ကြီးသောသူများတို့သည်အသက်များကိုဆုံးရှုံး၍မိသားစုများနှလုံးနာလျက်ခြေကွဲနေရပါတယ်ကိုရောမြင်ပါတယ်အဖကိုရောသိတော်မူပါတယ်ဆာလံဆရာကကိုရောဘာကြောင့်အိတ်နေသလဲကိုရောဘာကြောင့်စွန့်ပြစ်သလဲယနေ့သားမိတို့သည်လည်းအလားတူခံစားမှုများရှိကြပါတယ်သို့တော်လည်းကိုရောကိုပဲပတ္ထနာပြုပါတယ်ကိုယ်ရောရဲ့ဂတိတော်ကိုမျောလင့်လျက်နေကြပါတယ်။ကိုရောကိုခိုးလုံပါတယ်။ကိုတော်သည်အမြင့်ဆုံးသောဖျား။စိုးစံတော်မူသောဖျား။သားမီးတို့ကိုကျင်နာတော်မူသောဖျားသခင်ဖြစ်တော်မူပါတယ်။ဤကဲ့သို့မတရားစွာပြုသောသူတို့ကိုကိုရောကဆက်ပြီးမိဖြစ်သောကြောင့်သားမီးတို့အားကိုရောရှင်ပြုစေလိုသောမြတ်တာပို့ခြင်းကျေးဇူးပြုခြင်းကိုသာသမီတို့သည်ပြုနိုင်မည်အကြောင်းလဲကူမတော်မူပါသာသမီတို့ရဲ့အမျက်ဒေါသတွေကိုရောမြင်တော်မူပါတယ်သာသမီတို့သည်ဆိုးရုပ်ညစ်ညူးစင်မှာပင်လေကိုရောရဲ့မြတ်တာတော်နှင့်ထွေးပွေခြင်းကိုသာသမီတို့ခံစားရတကယ်တော့ယနေ့အမိမြေမှာမတရားစွာပြုတော်သူတို့ညာမျက်စီတွေ꿰ပြီးတော့ပြည်သူပြည်သားအပေါင်းတို့ကိုမျက်ရည်ချောင်းစီးစေတာကိုရောမြင်တော်မူ၍သူတို့ကိုစီးတားတော်မူပါသူတို့ကိုဆုံးမတော်မူပါသူတို့ဤအကြံများသူတို့ဤပရိယေများသူတို့အသုံးပြုသောကရိယာတစားပလာများဓာရီကိုချို့ယွင်းစေပါဓာရီကိုပြည့်ယွင်းစေတော်မူပါဒီအရာတွေအထမမြောက်ဖို့ရန်ကိုယ်တော်လှုပ်ဆောင်တော်မူပါမိအကြောင်းလက်တော်ထဲသို့အပ်ပါれ။သာသမီတို့ကတော့ကိုရောရဲ့ဂယုနာတော်ကိုတောင်းခံ၍ယနေ့အငယ်ဆုံးသောသူများအကျဉ်းချနေသောသူများစစ်ဘေးရှောင်နေသောသူများဖျားနာနေသောသူများဆာလောင်မွတ်သိမ့်နေသောသူများကူကယ်ရမဲ့နေသောသူများညံရီချို့တဲ့သောသူများကိုအင်္ကာမတန်ဆွမ်းသောသူများမိမိတို့ကိုယ်ကိုခုခံကာကွယ်ခြင်းကလုံးဝမတတ်နိုင်သောကလေးသူငယ်များမှဆ၍တက်ကြီးရွယ်အိုကိုဝန်ဆောင်노တိုင်မိခင်အပေါင်းတို့ကိုကိုတော်သည်အကြည့်ရှုကြွား၍မဆကဲတင်တော်မူပါမည်အကြောင်းလက်တော်ထဲသို့အပ်ပါれအသီးသီးခံရသောဒုက္ခဆင်းရဲခြင်းတို့ကိုကိုတော်ချုပ်ငြိမ်းစေတော်မူပါအငယ်ဆုံးသောသူတို့အားမဆနေသောပေးလူနေသောကဲတင်ခြင်းအမှုကိုပြုနေသောကာကွယ်စောင့်ရှောက်နေသောစီမံခန့်ခွဲမှုကိုပြုနေသောသူအပေါင်းတို့ကိုလည်းကိုရောကောင်းချီးပေးတော်မူ၍သူတို့လှုပ်ဆောင်တဲ့အကျိုးသက်ရောက်မှုများစွာကိုလည်းဆက်လက်မြင်တွေ့ရပါမည်အကြောင်းကူမတော်မူပါနေရာများစွာတို့မှာလမ်းပန်းဆက်သွယ်ရေးဖြတ်တောက်ခြင်းအင်တာနက်ဖြတ်တောက်ခြင်းမှစ၍စားနပ်ရိက္ခာပြတ်တောက်ခြင်းတွေ73စီတွေဖြတ်တောက်ခြင်းတွေများစွာခံစားနေရပါတယ်။သာသမီတို့သူတို့နဲ့အတူမရှိနိုင်ပေမဲ့ဝိညာဉ်တော်ဖျားသည်သူတို့နဲ့အတူရှိတော်မူသောကြောင့်မမြင်ရသောလက်တော်ဖြင့်တယောက်ချင်းစီတို့အားထွေးပွေတော်မူပါသက်တာမှုကိုပေးတော်မူပါကဲမတော်မူပါကျင်နာတနာတော်မူသောဂယုစိုက်တော်မူသောဂယုနာတော်ရှင်ဖျားသခင်ထံမှဆက်ကအနံဆုတောင်းကြပါ၏အာမင်
ဒီနေ့ဟာဆိုရင်ရက်40အစာရှောင်ဆူတောင်းခြင်းရဲ့34ရက်မြောက်နေ့ဖြစ်ပါတယ်ဒီနေ့မှာကျမတို့အဓိကအာယုံပြုပြီးတော့ဆူတောင်းတဲ့အချက်ကတော့ပညာရေးဖြစ်ပါတယ်မြန်မာနိုင်ငံရဲ့ပညာရေးသည်တဆိုင်မမတ်ယိုယွင်းပျက်စီးလျက်ရှိတယ်တစ်ချိန်တစ်ခါကအရှိတောင်းအာရှမှာအကောင်းဆုံးသောတက္ကသိုလ်ရှိခဲ့ပေမဲ့အခုခါမှာတော့အဖက်ဖက်ကနေယိုယွင်းနေပညာရေးသည်လည်းဖြည့်ဆည်းခြင်းကိုခံရတယ်အသိဉာဏ်တွေလည်းတုံးလာရပါတယ်အဲ့ဒီရဲ့နောက်ဆက်တွဲအနေနဲ့အကျဉ်းစာရိတယိုယွင်းခြင်းတွေတကိုယ်ကောင်းစမ်းခြင်းတွေအမျိုးမျိုးဖြစ်ပေါ်ပြီးတော့ဒီနေ့တိုင်းပြည်မှာဤကဲ့သို့သောအနိဋ္ဌာယုံတွေကိုကျမတို့ခံစားရတယ်။ဒါကြောင့်အဖက်ဖက်ကနေကြဆင်းနေတဲ့ဒီပညာရေးအတွက်ကျမတို့ဆုတောင်းကြမှာဖြစ်တယ်လို့ပဲ။စာသင်ကျောင်းတွေအများကြီးပိတ်လိုက်ရတယ်။စာသင်ကျောင်းတွေအများကြီးဖျက်ဆီးခြင်းခံရတယ်။မီးရှို့ခြင်းလေချောင်းတိုက်ခိုက်ခြင်းတွေကြောင့်ပျက်စီးခြင်းတွေကလေးသူငယ်တွေစာသင်ရင်းနဲ့အသက်ဆုံးရှုံးရခြင်းတွေဟာအင်မတန်နာကျင်ကြေကွဲရပါတယ်။ဒါကြောင့်ဒီနိုင်ငံရဲ့ပညာရေးကိုပြန်လဲပြီးတော့အဖတ်စေနိုင်ဖို့ရန်ဉာဏ်ပညာရဲ့အချုပ်အခြာဖြစ်တော်မူသောကောင်းကင်ဘုရားအရှင်ဘုရားသခင်ထံမှကျမတို့အတနာခံဆုတောင်းပါမယ်။ဒီလိုဆုတောင်းတဲ့အခါမှာရှင်မဿဲခရစ်ဝင်အခန်းကြီး19အငယ်14ကယေရှုကလည်းထိုသူငယ်တို့ကိုရှိစေသောငါထံသို့လာပါလေစေမစည်းတားကြနှင့်ကောင်းကင်နိုင်ငံတော်သည်ထိုသို့သောသူတို့၏နိုင်ငံဖြစ်သည်ဟုမိန့်တော်မူလေဆက်လက်ပြီးတော့ကျမတို့မြန်မာနိုင်ငံရဲ့ပညာရေးအတန်းပညာသာမကဘူးအသက်မွေးဝမ်းပညာသာမကဘူးအသက်ရှင်တော်မူသောဖျားပညာရဲ့အချုပ်အချာဖျားသခင်ကိုပါသိရှိလာဖို့အထိဆုတောင်းပတနာပြုကြပါစို့။ကောင်းကင်ဘုံ၌ရှိတော်မူသောဖဖျားသခင်မြန်မာနိုင်ငံနေရအနှံ့ဖျားမှာပညာရေးသည်အလုံးအမင်းယိုယွင်းပြိုလဲလျက်ရှိပါတယ်။အသိဉာဏ်များလဲခေါင်းပါလာတာကိုကိုတော်သိတော်မူပါတယ်အကျင့်ဇာရိတတွေလည်းယိုယွင်းလာလျက်ရှိပါတယ်အသိပညာတော်၎င်းဘ ഹു တုတတော်၎င်းအစိုးအကောင်းအမှားအမှန်ကိုပိုင်းခြားနားလည်နိုင်သောဉာဏ်ပညာတော်၎င်းယိုယွင်းပျက်စီးသောကြောင့်နိုင်ငံနှင့်အမျှနိုင်ငံနှင့်တဝမ်းမှာအနိဋ္ဌာယုအမျိုးမျိုးကိုတွေ့ရပြီးတော့တကိုယ်ကောင်းဆံမှုတွေကိုတဘို့ကိုသာလင်ဦးစားပေးခြင်းတွေသူတပားအပေါ်မှာမနာလိုဝန်တိုခြင်းတွေမှာစား၍ဆိုးဝါသောအကျိုးဆက်တွေဖြစ်ပေါ်လျက်ရှိတယ်ကိုရောမြင်တော်မူပါတယ်ဒီပညာရေးကိုကိုရောပြန်လဲ၍အသစ်ပြုပြင်တည်ဆောက်ပေးတော်မူပါကိုယ်တော်သည်ပညာဤအချုပ်ချာဖြစ်ပါ၏။သာရဖျားကိုတိကျွမ်းခြင်းသည်ပညာ။ဒူးဆိုင်ကိုရှောင်ခြင်းသည်ဉာဏ်ဖြစ်တယ်လို့နှုတ်ကပတ်တော်အားဖြင့်သိရတော်ကြောင်။တပ်ပေညုတဉာဏ်တော်ရှင်ဖျားသခင်အလုံးစုံကိုသိတော်မူသောအလုံးစုံတို့ကိုညှိညွတ်တော်မူသောဖျားရှင်ကိုမြမပြည်သူပြည်သားအပေါင်းသိရပါမည်အကြောင်းရှိဥစွာဆုတောင်းပါ၏သာရဖျားကိုသိသောဉာဏ်ပညာကိုရမည်အကြောင်းတတ်ရှင်းသောဝိညာဉ်တော်ဖျားပြည်သူပြည်သားအပေါင်းတို့၏ဉာဏ်မျက်စိတို့ကိုဖွင့်တော်မူပါပြည်သူပြည်သားအပေါင်းတို့၏နှလုံးသားမြေတို့ကိုထွန်ရက်တော်မူ၍ကောင်းသောမြေကဲ့သို့ဖြစ်ကာဧဝံဂေလိတရားမျိုးစေ့ကြတဲ့အခါမှာအပင်ပေါက်၍အစ30 60တရားပွားများသောစိတ်ပြိုးမြေများရိတ်သိမ်းရသောအခွင့်များရရှိမည်အကြောင်းကျေးဇူးပြုတော်မူပါ
ဖျားရှင်ကိုရော့ကိုတိတဲ့အခါမှာကိုရော့ကိုယုံတဲ့အခါမှာကိုရော့လက်တော်ထဲသို့အပ်တဲ့အခါမှာအလုံးစုံတို့သည်အယားယားသည်သူ့နေရာနဲ့သူပြန်လဲပြီးတော့ရောက်ရှိသွားပြီးတော့အကောင်းဆုံးတွေကိုကိုရော့ကပေါ်ဆောင်နိုင်တယ်ဆိုတာကိုသာမီးတို့ယုံကြည်ပါ၏ဒါကြောင့်ပြည်သူပြည်သားတိုင်းသာဝရဘုရားကိုသိကျွမ်းသောပညာကိုရမည်အကြောင်းကေတင်ကြီးဧဝံဂေလိဒင်းစကားကိုဝင်ကဟောပြောနေသောသူတို့ကိုလည်းကိုရော့ဘုရားအသုံးပြုတော်မူ၍လူများစွာတို့ရဲ့အသက်တာကိုပြောင်းလဲစေပါကိုရော့ကိုယုံကြည်ခြင်းအသက်တာမှအုပ်စိုးခွင့်ပေးခြင်းအားဖြင့်ကိုရော့ထံကနေလာတဲ့ဝိညာဉ်တော်နဲ့အသက်ရှင်တဲ့အခါမှာဉာဏ်ပညာတွေပြည့်ဝပြီးတော့ဝိညာဉ်တဘောတွေပြည့်စုံရဲ့အချင်းချင်းကိုချစ်ချင်းကိုချင်းစာချင်းသူတစ်ပါးကိုကိုထက်ကောင်းမြတ်တယ်လို့မြင်ချင်းကိုအမှုရာကိုမရှုမှတ်ပဲသူ့အမှုရာကိုရှုမှတ်ချင်းထိုကဲ့သို့သောအမှုတွေသည်မြမပြည်တဝန်းလုံးမှာလူမျိုးစုတိုင်းမှာဒေသတိုင်းမှာဖြစ်ပေါ်စေတော်မူပါအဖဖျားသခင်ဆက်လက်ပြီးတော့ပညာသင်ကြားဖို့အရွယ်ရောက်နေတဲ့ကလေးတယောက်ချင်းစုတို့သည်ဘေးကင်းလုံခြုံ၍အန္တရာယ်ကင်းသောပတ်ဝန်းကျင်မှာပညာသင်ကြားနိုင်မည်အကြောင်းယေရှုပြုတော်မူပါဖျားရှင်ကျောင်းတို့သွားတော်လဲပညာမရတဲ့ကလေးတွေအများကြီးရှိပါတယ်ယခုကာလမှာသင်ကြားပို့ချနေသောဆရာဆရာမများစွာတို့သည်လည်းမိမိတို့ရဲ့သင်ကြားခြင်းပညာထက်မြက်ဖို့ရန်အတွက်လိုအပ်သောလေ့ကျင့်သင်ကြားမှုတွေမရရှိတဲ့အတွက်ကြောင့်ကလေးသူငယ်များကိုလည်းထိရောက်စွာသင်ကြားပို့ချနိုင်မှုအားနည်းတာကိုလည်းကိုတော်သိမြင်တော်မူပါတယ်ကလေးသူငယ်များအတွက်ဆုတောင်းပါတယ်ကလေးများစွာတို့သည်လည်းကြောင်းမတက်ဘဲနဲ့အွန်လိုင်းကနေရနိုင်တဲ့ပညာတွေစီးပူးနေတာတွေလည်းရှိပါတယ်။ထို့ကဲ့သို့ကလေးများတို့သည်လည်းအင်တာနက်လိုင်းတွေရရှိပြီးတော့ကောင်းစွာခံယူနိုင်ပါမည်အကြောင်းလေကိုရောယေရှုပြုတော်မူပါ။တိုင်းရင်းသားနေမြေများမှာလည်းပဲကျောင်းတွေပြိုလဲပျက်စီးသွားပြီးတော့ပြန်ဆောက်နေတာတွေကိုလည်းမြင်ရပါတယ်။သူတို့ကိုတအားတွေ့ပညာရရှိဖို့ရန်အတွက်ဂူကြီးဆောင်ရွက်နေကြသောပါမီတယောက်ချင်းစီပြည်သူပြည်သားတယောက်ချင်းစီတို့အတွက်ယေရှုတင်ပြီးတော့သူတို့လိုအပ်သောအရာများတို့ကိုလည်းဖြည့်ဆည်းပေးပါရန်လက်တော်ထဲသို့အပ်ပါတယ်။ပဋိပက္ခဖြစ်ပြီးတော့နေမြေအေးချမ်းမှုမရှိတဲ့ထိုဒေသများမှာပညာရေးအခွင့်အလမ်းများကိုတမှုထူးခြားစွာပြင်ဆင်ပေးနိုင်မည်အကြောင်းပညာရေးဝန်ဆောင်မှုပေးသောသူများအားဘုရားသခင်ဉာဏ်ပညာပေးတော်မူပါလမ်းပြတော်မူပါသူတို့သည်လည်းပဲမိမိတို့ကိုယ်ကိုပို့ပြီးတော့ထက်မြက်လာဖို့ရန်သွေးနိုင်မည်အကြောင်းလဲကိုတော်ယေရှုပြုတော်မူပါကြိုးစားယုံကံပြီးတော့ကလေးများရဲ့ပညာရေးအတွက်ဆောင်ရွက်နေကြတော့ကြောင့်လိုအပ်သောရံပုံငွေအရင်းအမြစ်များစာသင်ကျောင်းများဆောက်လုပ်ခြင်းနဲ့သင်ထောက်ကူပစ္စည်းများစာရေးကိရိယာများဇပွဲထိုင်ခုံများလုံလောက်စွာရရှိဖို့ရန်ကိုတော်ဂျေဇူးပြုဖို့လက်တော်ထဲသို့အပ်ပါတယ်အဖဖျားမြန်မာနိုင်ငံတော်လုံးမှာပညာရေးနှောက်နှေးမှုကိုရင်ဆိုင်နေရသောကလေးများနဲ့လူငယ်များတို့သည်စိတ်ပိုင်းဆိုင်ရာထိခိုက်မှုတို့ကိုခံစားနေရသောကြောင့်ကိုရော်ဖျားကိုတော်တိုင်သူတို့၏စိတ်နှလုံးသားအသီးသီးကိုကုစားပေးတော်မူပါပညာမသင်ရသောကြောင့်ဝမ်းနည်းနေတဲ့သူတွေကလေးသူငယ်တွေကိုရောအိမ်မှာဖြစ်စေရက်ွက်ရက်ရွာထဲမှာဖြစ်စေရနိုင်တဲ့နီလာများနဲ့သူတို့စီးပူးနိုင်ပါမည်အကြောင်းကလေးသူငယ်များသည်
ငယ်စဉ်ကတည်းကစာအုပ်များကိုသဘောကျတတ်သောတဘာဝရှိတဲ့အတိုင်းပဲကလေးများအတွက်သင့်လျော်သောရောင်စုံပုံနေပါသောစာအုပ်များကိုကလေးများရရှိနိုင်ဖို့ခက်ခဲတဲ့ဒေသတွေကိုလည်းရောက်ရှိနိုင်ဖို့ကိုရောပို့ဆောင်ပေးတော်မူပါကိုရောဖျားအသက်အရွယ်လွန်လာသောကလေးသူငယ်လူငယ်လူရွယ်များအတွက်လည်းအသက်မွေးဝမ်းကြောင်းပညာတွေကိုယခုအခါမှာဆိုရင်ဒီ YouTube တွေကနေ Social Media တွေကနေ Google ကနေပြီးတော့ဖြစ်စေဒီ social network တွေများစွာတို့ကနေသင်ယူနိုင်တဲ့အခမဲ့သင်နိုင်တဲ့အခွင့်အရေးတွေရတယ်လို့ပဲအချို့တို့ဒီလဲအခကြီးငွေလုံးဝမယူဘဲနဲ့ပညာဒါနပြုနေတဲ့အရာတွေကိုလည်းချိတ်ဆက်နိုင်ဖို့ချင်းကပ်နိုင်ဖို့ရန်လမ်းများဖွင့်ပေးတော်မူပါထို့ကဲ့သို့ချိတ်ဆက်နိုင်ဖို့ရန်လိုအပ်သောအသုံးဆောင်ကိရိယာတစားပလာများကိုလည်းကိုယ်တော်ဘုရားပြင်ဆင်ပေးတော်မူပါမြန်မာပြည်ရဲ့ပညာရေးကိုအစွမ်းကုန်ပြန်လည်မြင့်တင်နိုင်ဖို့ယံပညာဤအရှင်ဘုရားသခင်သည်ဂျေဇုပြုတော်မူပါမည်အကြောင်းတောင်းပန်ချမ်းစီသည်မြတ်အလုံးထူးခြားစွာပြုခြင်းကတတ်နိုင်တော်မူသောကောင်းကင်ဘုရားအရှင်ဘုရားသခင်ထံမှသခင်ယေရှု၏နာမတော်မြတ်၌ပထနာပြုကြပါ၏အာမင်ကောင်းငင်မုံ၌ရှိတော်မူသောအကျွန်ုပ်တို့၏ဖာကိုရောဤနာမတော်အားယိုသည်လင်းမြတ်ခြင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းငင်မုံ၌ပြည့်စုံတကယ်သို့မြေကြီးပေါ်မှာပြည့်စုံပါစေသောအသက်မွေးလောက်သောအစာကိုအကျွန်ုပ်တို့အားယနေ့ဘေးသနာတော်မူပါသူတစ်ပါးသည်အကျွန်ုပ်တို့ကိုပြမသောအပြစ်များကိုအကျွန်ုပ်တို့သည်လွတ်ကဲ့သို့အကျွန်ုပ်တို့၏အပြစ်များကိုလွတ်တော်မူပါအပြစ်သွေးဆောင်ရာသို့မလိုက်မပါစေဘဲမကောင်းသောအမှုရာမှလည်းကယ်နှုတ်တော်မူပါအဆိုးပိုင်သောအခွင့်နှင့်ဘုံတကူအာနုဘော်တော်သည်ကဘာအဆက်ဆက်ကိုရော၌ရှိပါ၏အာမင်တောင်းပန်ကြံစီသည်များထက်အလွန်ထူးခြားစွာပြုခြင်းကတတ်နိုင်တော်မူသောဘုရားရှင်သည်မြမပြည်သူပြည်သားအပေါင်းကလေးသူငယ်လူငယ်လူရွယ်လူလတ်လူကြီးအပေါင်းစီးပူးဖို့လိုအပ်သောပညာများကိုပြည့်စုံစွာပြန်လည်ဖြည့်ဆည်းပေးမယ်ဖန်ဆင်းပေးမယ်ဖန်တီးပေးမယ်ဖြစ်တယ်ဂျေဇုတော်ချီးမွမ်းပါれကျမတို့ဒီလည်းပဲမိမိတို့ရှိတဲ့နေရာမှာမိမိတို့ရဲ့ဝန်းကျင်မှာမိမိတို့ရဲ့အသင်းတော်မှာဒီနေ့မိမိတို့ရဲ့ကလေးတွေအတွက်ပညာရေးတွေအတွက်လည်းစဉ်းစားပြီးတော့အသင်းတော်မှာရှိတဲ့ဆရာကြီးဆရာမကြီးပညာတတ်တွေနဲ့စူးစီးတိုင်ပင်ပြီးတော့လှုပ်ဆောင်နိုင်ဖို့ရန်လည်းဘုရားသခင်ကနှိုးဆော်ပါစေတော်အတူတကွစုပေါင်းစုတောင်းခြင်းကိုတခြင်းအမှတ်330ယေရှုငါကိုချစ်ခြင်းဒီတခြင်းတည်ဆိုပြီးတဲ့အခါမှာကောင်းကြီးမင်္ဂလာကိုခံယူကြပါစို့ဖျားရှင်သည်တယောက်ချင်းစီကိုကောင်းကြီးပေးပါစေတော့ယေရှုနာတို့ချစ်ပေ၏ဂျန်စာအောင်ဖြစ်သေးရ၏အာနေသူငယ်များပိုင်းမေကိုတော်မြတ်ဆွမ်းကြည့်မူလေဟောပေးချစ်တော်မူပြည့်စုံစေကြောလေသူငယ်ကိုဝေရန်ခွေပေဟောပေးချစ်တော်မူဟောပေးချစ်မူ၏ဟောပေးချစ်တော်မူစေစားအဖြစ်တည်ယေရှုနာကိုချစ်ပေ၏မအပ်ပါ၏စေနေမီကိုတော်မြတ်ကိုငါချစ်လေ Oh, come here, Lord.
ကောင်းကင်ဘုံ၌ရှိတော်မူသောအဖမျက်စောသောဘုရားသခင်ကိုရှင်ဘုရားသခင်ရဲ့ပထမရာစုအတင်းတော်ကဲ့သို့ကနေ့အတင်းတော်များသည်ကိုရတန်ဖိုးထားတဲ့တန်ဖိုးမလျော့စီပဲကြာလာဒီနေ့မြတန်ဖိုးတက်လာခြင်းအဖြစ်ပထမရာစုအတင်းတော်ကဲ့သို့ဘုရားသခင်ကိုလည်းချီးမွမ်း၍အမိမြမနိုင်ငံသူနိုင်ငံသားတွေအားလုံးရဲ့ရှေ့မှာမျက်နှာရရသောအခွင့်အာဏာကကေဒင်ချင်းတို့ရောက်တော်သူတို့ကိုလည်းနေ့စဉ်မပြသခင်ဖျားသည်တင်းဝင်စေခြင်းအဖြစ်အမိမြမနိုင်ငံအတီးအတီးမှရှိတဲ့အသင်းတော်သူသည်ထိုင်စရာနေရာမရှိရလေအောင်ပြည့်ရှံခြင်းကောင်းကြီးမင်္ဂလာတန်ရှင်သောဝိညာဉ်တော်ပြီးတဲ့နှူထာမှုကောင်းကြီးမင်္ဂလာနဲ့ပြည့်ဝစေတဲ့မြမနိုင်ငံကြီးဖြစ်ဖို့ရန်ခရစ်တော်သည်မြမပြည်အတွက်မြမပြည်သည်ခရစ်တော်အတွက်ဆိုသောဓမ္မတခြင်းသည်တကယ်ပဲအသက်ဝင်ဖြစ်လာဖို့ရထရဖျားသည်ကျွန်တို့နိုင်ငံကြီးကိုကောင်းကြီးပေးရဆောင်မှကြည်ရှိပါစေတော့နိုင်ငံအတွင်းမှာရှိနေတဲ့နိုင်ငံသူနိုင်ငံသားအားလုံးအပေါ်မှာလဲကိုရရဲ့ရှင်မြတ်နာအလင်းတော်ကိုလွတ်လက်သူတို့အားဂရုဏာကျေးဇူးပြုတော်မူပါစေတော့အမိမြန်မာနိုင်ငံဒီမှာမိတင်းနေထိုင်ကြသောတိုင်းသားအတီးဒီပေါ်မှာကိုရမျိုးကြည့်၍ကိုကာယကျမ်းမာခြင်းစင်လုံးချမ်းသာခြင်းဝိညာဉ်ကဲ့တင်ခြင်းချမ်းသာကိုခံစားရပါစေသော။ခမည်းတော်ဖျားသခင်ရဲ့မြတ်တာတော်သာတော်ယေရှုခရစ်တော်ရဲ့ကြည်စုတော်နှင့်တန်ရှင်းသောဝိညာဉ်တော်ဖျားရဲ့မိတ်ဓာပွဲခြင်းကြည်စုအပေါင်းတို့သည်အမိမြန်မာနိုင်ငံတော်ကြီးနှင့်နိုင်ငံသူနိုင်ငံသားအသီးသီးပေါ်မှာယခုမှစ၍ကာလအစဉ်မြဲတည့်ရောက်တည်ရှိတည်နေပါစေတည်း။Amen. Amen.